မင်္ဂလာပါရှင်စက်တင်ဘာလ4ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ကျွန်တော်တင်ပေါင်းကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအားတဲ့တဲ့ရနေအကောင်းနေပြီးတော့ကျန်မင်္ဂလာပင်လယ်အော်မှာတော့မုတ်တုံလေအားနေနေရာကိုတွေ့ရပါတယ်မြမပင်လယ်ပြင်ခံမှန်းချက်ကတော့မြဝကျော်မောင်မုတ်တမခွေမွန်နဲ့တနေသားရဲ့ကဲရန်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာတခါတရံမူတက်လီပင်နဲ့ကြောက်ပြီးတော့လှိုင်းတန်တဲ့အနေလှိုင်းချင်းနိုင်ပါတယ်။မူတက်လီပင်ကြောက်နေတဲ့အချိန်မှာရေပြင်းပြင်းပင်လယ်ရဲ့တနာယူမိုင်30ရာနဲ့35မိုင်နှုန်းအထိတက်ခတ်နိုင်ပါတယ်။လှိုင်းမြင့်နေရတော့ခုနှစ်ပင်ကနေ9ပင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မူရတွန်နိုင်မှုခံမှန်းချက်တွေကတော့ကင်အားပြည်နယ်မှာနေရာကွက်ကြားနေပြီးတော့စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျစိတ်ပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကျစိတ်တန်ပြည်နယ်နဲ့တိုင်းနယ်မှာတော့နေရာနှံပြားမိုးထစ်ချောင်းလာနိုင်ပါတယ်။တနင်္သာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ပြီးမူတည်နေတယ်လို့ခန့်မှန်းထားပါရရှင်။နေပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနဲ့မကွေးတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းနယ်မြို့တော်ကြီးတွေမွန်ပြည်နယ်ကခန့်မှန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါရရှင်။